ရေကြီးမှုဘေးရန်ရဲ့ဖြစ်ပွားချိန်တွင်သိရှိလိုက်နိုင်ရန်အချက်များမြန်မာနိုင်ငံမှာမုတ်သုံးကာလဖြစ်တဲ့ဇွန်လကနေအောက်တိုဘာလတွေအတွင်းအနောက်တောင်မုတ်သုံးလေအကောင်ပြီးမိုးအဆက်မပြတ်ရွာသွန်းတာကြောင့်ဖြစ်စီမုန်တိုင်းတွေဝင်ရောက်တာနဲ့မုန်တိုင်းအရှိန်ကြောင့်ဖြစ်စီနှစ်စဉ်မြေကြီးကြီးချင်းတွေဖြစ်ပွားလေရှိပါတယ်မြေကြီးတွေရဲ့မြေဖြားပိုင်းမှာ၃ရက်လောက်မိုးသည်ထန်စွာရွာသွန်းတာကြောင့်မြေဖြားပိုင်းမှာမြေကြီးကြီးပြီးအဆိုပါမြေကြီးတွေဟာမြေအောက်ပိုင်းကိုတဖြည်းဖြည်းစီးဆင်းလာကမြဝကျုံမော်ဒေသတွေအထိပြန့်နှံ့ရေကြီးမှုတွေဖြစ်ပေါ်တတ်ပါတယ်မိုးများတာကြောင့်မြေကြီးကြီးခြင်းနဲ့အတူမြေပြိုကမ်းပြိုခြင်းလျှက်တပြက်ရေကြီးခြင်းနဲ့ရေလောင်ကန်တွေဆယ်တွေရဲ့ရေပိုလွှဲတွေကရေလွှတ်ထုတ်ခြင်းဆယ်ကျိုးပေါက်ခြင်းတို့ဖြစ်ပေါ်တတ်တဲ့အတွက်အထူးသတိပြုသင့်ပါတယ်ရေကြီးတာကြောင့်ပျက်စီးဆုံးရှုံးမှုများစွာဖြစ်ပေါ်နိုင်တဲ့အတွက်ပြည်သူတွေအနေနဲ့ဖော်ပြပါအချက်တွေကိုသတိပြုနိုင်ကြဖို့အသိပေးအပ်ပါတယ်မြေကြီးမကြီးရင်ကြိုတင်ပြင်ဆင်သင့်သည်များမြေကြီးတွေနဲ့ချောင်းကျယ်တွေအနီးမှာနေထိုင်ကြသူတွေအနေနဲ့လှေတွေဆက်တက်ရင်တွေကိုကြိုတင်ပြုပြင်ခြင်း73စီတွေနဲ့တက်ကယ်ဘောခွင်းတွေကားတရာတွေနဲ့ကျိုးတွေကိုကြိုတင်စုဆောင်ထားပါမြေနှိမ့်တဲ့နေရာတွေနဲ့ရေဝင်နိုင်တဲ့နေရာတွေမှာနေထိုင်သူတွေအနေနဲ့ရေလွရာနေရာတွေကိုကြိုတင်ရှောင်ရှားပါရေထိပ်ပြီးပျက်စီးနိုင်တဲ့ပစ္စည်းတွေကိုရေလုံအောင်ထုတ်ပိုးပြီးအထက်မြင့်တဲ့နေရာတွေကိုပြောင်းရွှေ့ထားပါရေဝင်ရောက်မှုလျှော့ချနိုင်မှုနေအိမ်ပတ်ဝန်းကျင်မှာရေမြောင်းတွေပိတ်ဆို့မှုကိုရှင်းလင်းတာရေနှုတ်မြောင်းတွေတူးဖော်တာတဲ့အိတ်တွေဖို့တာတွေကိုဆောင်ရွက်ပါအရေးပေါ်ရွှေ့ပြောင်းမှုလိုအပ်ပါကအရက်ဖက်လူမှုအဖွဲ့အစည်းတွေနဲ့ချိတ်ဆက်ပူးပေါင်းဆောင်ရွက်ပါလိုအပ်တဲ့စားနပ်ရိက္ခာကြောင့်တန်ရှင်းနဲ့တောက်သုံးရည်ဆေးဝါးနဲ့ဓာတ်စားထုတ်တွေလက်နေဓာမီပါဝါဘန့်အရေးကြီးစားရွက်စားတမ်းတွေနဲ့တကူရည်သုံးပစ္စည်းတွေကိုကြိုတင်ပြင်ဆင်ထားပါမြေကြီးကြီးချိန်တွင်သတိပြုရန်အချက်များပတ်ဝန်းကျင်အခြေအနေကိုသတိပြုလေ့လာပါအရေးပေါ်ရွှေ့ပြောင်းရမယ်ဆိုရင်ရေကျော်နေတဲ့လမ်းတွေမြေပြိုကျနေတဲ့နေရာတွေတစ်ပင်ဓာတ်အားလိုင်းတွေနဲ့ဓာတ်ကြိုးတွေပြိုပြက်ကျနေတဲ့နေရာတွေကိုသတိပြုရှောင်ရှားသွားလာပါနေအတွင်းမှာလည်းယိုယွင်းနေတဲ့လျှက်စစ်မိကောင်းနေနဲ့မိခလုတ်တွေကိုသတိပြုကင်တွေပါနေအိမ်တွင်းရေဝင်မှာကလျှက်စစ်မိန်ခလုတ်တွေနဲ့ gas oil တွေကိုပိတ်ထားပါနှစ်ပေခန့်ရေစီအားဟာရင်ကားတွေကိုပါမျောပါစေနိုင်တဲ့အတွက်ရေမြင့်တက်နေချိန်မှာအသုံးမပြုသင့်ပါဘူးရေစီနဲ့အတူအစိတ်ရှိတဲ့မွေတွေချွန်ထက်တဲ့ပစ္စည်းတွေနဲ့အမိုက်တရိုက်တွေမျောပါလာနိုင်တဲ့အတွက်ရေစီထဲမှာဖြတ်ကူးချိန်မှာအထူးသတိပြုပါရေတက်နေချိန်မှာကလေးငယ်တွေနဲ့အိမ်မွေးတိရစ္ဆာန်တွေကိုအထူးအလေးထားပြီးကာကွယ်စောင့်ရှောက်ပါကလေးငယ်တွေရေထဲမှာဆော့ကစားခြင်းမပြုလုပ်ရပါရေထဲမှာအညစ်အကြေးတွေရုံတော့ပါဝင်နေတဲ့အတွက်အဆိုပါရေကိုတောက်ခြင်း၎င်းနဲ့ထိတွေ့ထားတဲ့အစားအသောက်တွေကိုစားခြင်းတွေကိုမပြုလုပ်ရပါဘူးရေကိုကြိုချက်ပြီးဖြစ်စေရေသန့်ဆေးခတ်ပြီးဖြစ်စေတောက်သုံးပါရက်ရွာလူလူအတွင်းအချင်းချင်းရိုင်းမင်းကူညီပါအမျိုးသားညီညွတ်ရေးဆိုရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာန